အခုဒီလောက်ကြံခံရတာကလူရှုပ်တဲ့နေရာမှာအတင်းရဲစွာနဲ့လောက်ကြံတယ်ဆိုတော့ဒါကျွတင်လောက်ကြံမှုဆန်းစီပြီးလောက်ကြံမှုလို့ကောက်ချက်ချနေတယ်ဒီချက်ကဒါနိုင်နောက်မှရေချက်ကနိုင်ငံရေးပါသလားဘာသာရေးပါသလားလူမျိုးပါသလားဆိုတာလည်းစဉ်းစားကြရဖြစ်တယ်သို့တော့ဥက္ကိုနီကအငယ်တို့မြေသားတွေမျိုးဖွဲ့စုအဓိကကြတဲ့ဥပဒေကြံတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒီအကြောင်းဆိုလို့ရှိရင်အမှန်အပူရတဲ့ပုဂ္ဂိုလ်ဟုတ်ပြီဒေါန်ဆန်းစီကြီးရော NLD ရောထောက်ခံပြီးတော့ဒေါန်ဆန်းကြီးလူသမ ्या နိုင်ငံရေးsorry ဥပဒေရေးကိုအများအားစင်းတဲ့အကြံပေးနေတဲ့ပုဂ္ဂိုလ်ဆိုတော့ဒီလိုမျိုးဟာအမှန်စားထိုးရခက်တဲ့ဆုံးရှုံးမှုတစ်ခုဖြစ်တယ်အဲဒီချက်နောက်တစ်ချက်ကတော့ဒီလိုအကြံဖက်မျိုးဆိုတာကျွန်တော်လည်းမလိုလားဘူးဒေါန်ဆန်းစီကိုယ်တိုင်ကလုံးဝမလိုလားတဲ့ဘာဖြစ်လို့နိုင်ငံရေးရပတ်သက်တယ်ဆိုတော့ဒါမကောင်းတဲ့စင်လာတစ်ခုဖြစ်သွားတယ်ဒါတစ်ချက်နောက်တစ်ချက်ကတော့ဒီလိုဖြစ်ချင်းဒီကျွန်တော်ခေါင်းဆောင်တဲ့လုံခြုံရေးဟာတော့တိတက်ပို့ပြီးတော့တောင်းစီအောင်လုပ်မှဖြစ်မယ်ဆိုတဲ့အတီးရပြီးတော့ဒီကိစ္စတွေပဲဒီအစိုးရကောင်းဆောင်ပိုင်းကိုကျွန်တော်ဒီလိုကြံပေးရမယ်လို့စိတ်ထဲမှာသဘောပေါက်လာတယ်ကျွတ်တယ်လုတ်ကြံတာလည်းဖြစ်တယ်နောက်တစ်ခုကဒီလိုအတေးရစာလုတ်ချင်တဲ့လူရှိရင်တော့အချိန်မီဒါလုပ်လို့ရနိုင်တဲ့အနေအထားမှာရှိတယ်အဲ့တော့ဒီပေါ်စနေလို့မဖြစ်တော့ဘူးဆိုတဲ့သဘောလို့ရှိတာပေါ့